ောချင်တာကတော့တာနာပြုတ်မယ်ကံပါလာတဲ့ဒီလမ်းကြောင်းပေါ့သူ့လိုလိုရောင်မှန်းမသိရောက်လာအမတူဟိုတန်ရောဆင်အောင်မရှိသေးဘူးဒါပေမဲ့အုံးလေးကဆိုအိမ်မက်မှတ်တယ်တင်သွားတယ်ဆိုပြီးတော့အိမ်မက်မှတ်တယ်ခဲကလေးကတင်သွားတယ်ပေါ့အညာအိမ်မို့ချုပ်ကြည့်လန့်လို့လာပြီးခလေးတင်သွားပြီပေါ့ဆိုတော့ပြောအမေကိုပြောပြတာမင်းကဟဲ့တင်သွားတယ်ဆိုရင်ဒါနမိတ်ကောင်းတယ်ပေါ့နော်မီဒီယာရဲ့ကျေးဇူးကြောင့်ပြောချင်တာမီဒီယာရဲ့ကျေးဇူးကြောင့်ပါပါတယ်အမတို့ပြောချင်တဲ့ဟာတွေမီဒီယာနဲ့ဆိုတော့အကုန်လုံးမြင်တယ်သိတယ်ပြာပစတချို့ပစံရှိရအတိုင်းဝန်းနေရအမျိုးသမီးဆိုရမအောင်လာတွေ့ကြောင်းရင်းနဲ့အမကလေးတွေကိုချစ်တာတွေကြည့်ပြီးအမကလေးတွေကြည့်သူကငိုကြတယ်ဆိုတော့ရှင်နှမ်းမှလေးမစိတ်မကောင်းတာမဟုတ်ဝမ်းသာတာပေါ့နော်မထင်ဘူးအမကလေးအဲ့လိုမင်းသမီးဘွားတော်ကဆိုလို့ရှိရင်လေမကောင်းတောင်ပြောပါအမအရင်လည်းအနေအေးတယ်မသိလို့ရှိရင်အမခြေသလိုပဲအမကခြေထားမို့လူကြောက်တာအမကလည်းတူတူသမီးဆိုတာစကားမပြောတတ်တာပြောလို့ရှိရင်ကိုယ်စကားပြောလိုက်တဲ့ဟာမှားပါသွားမှာဆိုပြီးတော့အမလည်းသူတို့တွေခွာမယ်ဆိုတာလည်းလူမှုရေးနားမလည်ဘူးပါအဲ့လိုမျိုးနေတဲ့ခါကျတော့တူတူသမီးဖြစ်တဲ့အတွက်ကြောင့်အမကဟောပြောမယ်ကိုယ်စိတ်ပဲတည်တာကွာသူများစိတ်ကိုနားမလည်တတ်ဘူးအဲ့လိုမျိုးဆိုတော့အငငယ်တော့ဆိုလို့ရှိရင်ဘေးနေနေမင်းဖုန်းကြီးတွေကပြောတယ်အနေတာနာပြုတ်ရမယ်ကံပါတာနာပြုတ်ရမယ်ဆိုတာကိုယ်ကနားမလည်ဘူးလေတိလရှင်ဝေပြီးတာနာပြုတ်ရမှာဟာတိလရှင်တော့မွတ်ပါဘူးပေါ့တတန်းလုံးတိလရှင်ကမွတ်ဘူးပေါ့အဲ့ကမတ်တင်ဟာတိလရှင်ကိုတော့ဟဲ့မသူများရဲ့စကြပါမတ်တင်လိုမျိုးလိုဟော့ရှော့ဟလာအဲ့လိုမျိုးမင်းသမီးတယောက်ကတော့တိလရှင်ဝေသွားတယ်နေလဲတာနာပြုတ်ရမစိလရှင်ဟာမပြတ်နိုင်ဘူးကတာနာတိလရှင်မွတ်ဘူးပေါ့မွတ်နိုင်ဘူးပေါ့လေကိုယ်မွတ်နိုင်တာသိတယ်အဲ့အဲ့နဲ့အဲ့လိုနဲ့စနောက်ရင်ကနေပြီးတော့တဖြည်းဖြည်းနဲ့ brighter ရင်လှုပ်လာတယ်လှုပ်လာတော့လည်းဒီလိုပဲခြေဘေးတွေကနေစပြီးတော့မှပိတ်သက်တွေကအားပေးမှုနဲ့လှုပ်ပြီးလှုပ်ပြီးသွားတဲ့အခါမှာဒါအဲ့ပေါ့ပထမဆက်အဲ့လိုပေါ့လှုပ်လိုက်တဲ့အခါမှာကိုယ်ပြင်းပြင်းထက်ထက်ထက်လှုပ်ချင်တော့ brighter ရင်လှုပ်လာလှုပ်လာရင်းနဲ့မှတခါအိမ်တော်စုကြီးအဲ့ရနေပြီးမှတက်ငယ်မင်းနေလမ်းကြမှန်ကတော့ပြောချင်တာကတော့တာနာပြုတ်မယ်ကံပါလာတဲ့ဒီလမ်းကြောင်းပေါ့သူ့လိုလိုရောက်မှန်းမသိရောက်လာဒီကလေးလေးငါတစ်ချိန်ချင်းမွေးမယ်မိမမယ်ခေတ္တထိထောင်မယ်ငါဒီလိုမျိုးကြီးနေမယ်ဆိုတော့စိတ်ကူးရှိဘူးမမအဲ့လိုမျိုးရှိလာတာမဟုတ်အဲ့လိုမျိုးနေရင်းထဲမှာအဲ့ကလေးတွေမွေးပြီးတော့ဒီကလေးတွေဖြစ်လာတဲ့အခါမှာရင်ထဲကနေပြီးတော့အစတည်းအခြေခံကိုလည်းအဖေနဲ့ကွဲနေတာဖြစ်တဲ့အတွက်ကြောင့်မလို့ကိုချင်းစားတဲ့စိတ်ပေါ့နော်အဲ့ကလေးတွေပြုစုပြောထားပြီးတော့အမအဲ့ကလေးမပြောနိုင်ခွေးလေးတွေအကောင်လေးတွေဆိုလည်းအမအဲ့လိုလို့ထိုက်ပြီးကလေးအသေးလေးတွေကအမမွေးချင်တာအဲ့လိုစိတ်ရှိတာပေါ့နော်တဲခါကျတော့အဲ့ရနေပြီးတော့မှကလေးတွေမွေးပြစ်သွားတာပေါ့အဘွားတွေတစ်ခုတွေပြီးသွားပြီတကဘွားတွေကလေအဲအမတို့မှာလူမြေလို့မသိမချင်းမှာဘွားတွေမျိုးစုံဖြစ်လာဟိုဥတ္တရွေဆိုမှဘာပြောပြလဲဆိုတော့ဟိုအမနှစ်ကိုယ်ခွဲလို့ဖြစ်သွားရပေါ့နော်ငယ်3ဘွားဖြစ်သွားငယ်ငယ်တုန်းကကြတော့အဲ့လိုပေါ့ဟိုမင်းသမီးပေါ့ဆာတုန်းကလေဟိုခြေတလူပြုတ်တလူကြောက်တလူရုပ်တလူပေါ့အဲမရဲစကားပြောရမယ်ဆိုလဲမပြောတတ်ဘူးစင်ပေါ်မှာမိုက်ကင်ဆိုရင်ကိုဒူးတုံနေတာအဲ့လိုမျိုးအဲပြီးတဲ့အခါကျတော့အမအခုဒီလိုဘွားမှာကျတော့အမစင်ပေါ်မှာဆိုလဲအခုဟိုစာပေဟောပြောပွဲတွေပဲသွားရဆိုလဲတနားကြီးတော့ပြောရတာဘလို့ပြောနေမှမသိဘူးပါဇက်ကလေအဲ့ဒါတော့ဟိုတင်ဆရာမြင်ဆရာတွေရှိတာပေါ့ဆရာဦးအောင်မျိုးမင်းတို့တွေကတင်ပေးတယ်တော့စာဖတ်တယ်ဟဲ့အဲ့လိုမျိုးပေါ့ဘွားတွေမှာအဲ့ရမရဲ့ဘွားတခုလုံးပြီးသွားပြီဟိုအတိတ်ဘွားဖြစ်သွားပြီဒါကအခုလက်ရှိပစ္စုပန်နဲ့အနာဂတ်မှာအမဘလို့တည်ထောင်နေရမယ်ဘလို့နေရမယ်ဆိုရဲဘွားမျိုးတခုပိုင်ဆိုင်သွားပြီအဲ့ဘွားကိုကောင်းအောင်နေပါတယ်ပေါ့ထားပါပဲဟာပဲအမရဲ့အဲ့လဲဒီစိတ်စားလဲဒီစိတ်ဘာဖြစ်လို့လဲဆိုတော့ကလေးတွေပေါ်မှာတန်ရောဆယ်ရှိတာချစ်တာတစ်ပိုင်းမိဘမေခင်ကတီထောင်ထားပြီးတော့တီထောင်ထားတဲ့ကလေးတွေပြုစုပြောထောင်ပေးတယ်ဆိုတော့စိတ်တခုလည်းမဟုတ်ဘူးဒီကလေးတွေကအမကဘိုက်ထဲကနေပြီးတော့အမမွေးထုတ်လိုက်တယ်လို့အမခံစားပြီးတော့မွေးလာတာဖြစ်တဲ့အတွက်အမကသူတို့အယမ်းချစ်တယ်ချစ်တဲ့အတွက်ကြောင့်မလို့ဟိုသူတို့ရဲ့အနာဂတ်တွေဟလာဟိုကြောက်ကြိုက်ကြတဲ့ကလေးတွေကမှဟိုတနေ့ကအမပြောပါတော့အမသူ့ကိုတန်ရောဆင်အောင်မရှိသေးဘူးဒါပေမဲ့အုံးလေးကဆိုအိမ်မက်မှတ်တယ်တင်သွားတယ်ဆိုပြီးတော့အိမ်မက်မှတ်တယ်ခဲကလေးကတင်သွားတယ်ပေါ့အညာအိမ်မို့ချုပ်ကြည့်လန့်လို့လာပြီးကလေးတင်သွားပြီပေါ့ဆိုတော့ကအမေကိုပြောပြတာမင်းကဟဲ့တင်သွားတယ်ဆိုရင်ဒါနမိတ်ကောင်းတယ်ပေါ့နော်ဝေကောင်းစားလာဆိုတဲ့အခါကျမှနမိတ်မကောင်းဘူးပေါ့အဲ့လိုမျိုးဒါတော့မဟာအဲ့လိုကလေးနဲ့ပတ်တယ်အဲ့လိုမျိုးဖြစ်တာပေါ့စိတ်ကလည်းအဓိကတော့ကိုနဲ့ပတ်သက်လိုက်တဲ့ကလေးအကောင်းဆုံးဖြစ်စေချင်တယ်ကိုလှုပ်ပေးချင်တယ်ဒါပါပဲအရင်ကတော့ဟိုခေါ်မှမသိရညီမရယ်မကလေးအခုမှခေါ်တာ10ယောက်ပေါ့နော်10ယောက်လောက်ပဲရှိမှာမပြောတတ်အရင်ကတော့မ20ကျော်30ကမဒီတိုင်းမှကလေးတွေမွေးထားပေးသက်ကလည်းမသိဘူးမီဒီယာရှေ့မှာချပြရမယ်ဆိုတယ်မနားမလဲဘူးအော်ကိုကချစ်တယ်မူရယ်ဒါပေမဲ့နောက်ပိုင်းကျတော့အမရဲ့ဆရာကြီးကပြောရယ်ဟဲ့ဒီလိုမျိုးမီဒီယာခေါ်ဝါပြီးတော့ချပြတာပြိတ္တကလည်းအဲဗာလဲဥပဒေတတ်မှတ်ဖို့ဟုတ်လားစုပြေခံကလေးတွေနဲ့ပတ်သက်တဲ့တင်းကျပ်တယ်ဥပဒေကအမပြောတဲ့အခါမှာသူတို့လာတွေ့ဒီလိုမျိုးတွေပေါ့မီဒီယာရဲ့ကျေးဇူးကြောင့်ပြောချင်တာမီဒီယာရဲ့ကျေးဇူးကြောင့်ပါပါတယ်အမတို့ပြောချင်တဲ့ဟာတွေမီဒီယာနဲ့ဆိုတော့အကုန်လုံးမြင်တယ်သိတယ်အမရဲ့အဲကျေးဇူးတယ်မှာမီဒီယာကြီးလည်းပါပါတယ်ဒါတော့ထပ်ပြောချင်တာပြောချင်တာတော့
မရဲ့လုံးတွေလုပ်ငန်းစီမံသမျှမရဲ့လုပ်တဲ့အလှူမှန်သမျှအားလုံးဟာခုနှစ်သားသမီးအလှူရှင်တာတချို့တွေကကြတော့အမကိုကလေးတွေမွေးရဆိုအခုနောက်ပိုင်းမှသိလာတာအစတွေကသိလာတာပရိုက်တာမင်းသမီးလိုပဲသိတာဆိုတော့တချို့တွေကကလေးတခုတည်းသိတဲ့လာလှူတာမဟုတ်အမဘက်ဆောင်တုံးအမအမြဲလှူနေတန်းနေရဖြစ်တဲ့အတွက်အမကြိုက်တဲ့နေရာမှာသုံးဖို့ဆိုပြီးလာလှူကြတဲ့လူတွေရှိတယ်ဆိုတဲ့အခါကျတော့ဒါဟိုသူတို့တွေရဲ့အလှူတွေလည်းအထမြောက်အမအမြဲတမ်းအလှူလုပ်ပြီးနေတာဆိုတဲ့အခါကျတော့အမတို့ကကိုယ့်လူလက်ပါအလူခုနှစ်သားသမီးလူလက်ပါတားရည်သမီးတွေအတွက်ရှေးအတွက်လက်ပါဆိုရဲအလူမျိုးပေါ့နော်လှုပ်ပေးတဲ့အတွက်ကြောင့်အမကိုအားဖြစ်ပေးတဲ့အဲခုနှစ်သားသမီးအလူရှင်များအားလုံးကျေးဇူးတင်ပါတယ်ပြီးတဲ့အခါကျတော့အမတို့ကလုပ်ငန်းတစ်ခုလုပ်တယ်ဆိုစိတ်ထက်ပါရံပေါင်းစွာအခုဆိုပြည့်စက်ကတည်တယ်ကွာမဆီလာလှူကြတဲ့အခါမှာအလူရှင်တွေကလည်းမှဘာလို့တွေ့လဲဆိုတော့အိုးငိုကြတယ်အလှူရှင်ကအမတို့ကအမတွေ့ဘူးတာလေအလှူခံပုံကိုအမတို့သွားလှူတဲ့အခါမှာဒါဝမ်းသာပြီးငိုတာအမတို့မြင်မှုတယ်လေအမတို့အရင်ကဆိုမရှိစင်းရဲသားတွေအမတို့သွားလှူတယ်ဆိုမလီဝမ်းသာလိုက်တာမခိုင်နိုင်ဘူးရဲဆိုပြီးတော့ငိုကြတယ်ဝမ်းသာပြီးမရှိတဲ့အချိန်မှာလာမယ်အခုကအမခင်ဟာကိုလာတဲ့ပတ်စံရှိတဲ့အတိုင်းဝမ်းနဲ့အမျိုးသမီးတွေဘာလို့ဆိုတာမိခင်စိတ်ဟိုအမတို့လုံနေတဲ့ဟာတွေအမကဒီနေ့ကပါတယ်မပေါ့စားသူတို့မြင်နေရတယ်အဖိုးတွေဖွားတွေနာမကျန်းဖြစ်တဲ့အဖိုးဖွားတွေခုနကဆိုလဲအဖိုးကတက်89နှစ်လားမသိဘူးအမကအဲ့ရတည်းကလုံးဝမထနိုင်ဘူးအမကသူကိုယ်တိုင်လှူချင်တယ်ဆိုပစ္စတသိန်းလှူတော့အမအိမ်ထိသွားရောက်ပြီးလှူခံပေးတယ်အဲ့လိုပဲပစ္စအဲ့ပုံလေးတော့မသိဘူးနောက်တစ်ယောက်ကကြတော့ပစ္စင်စားတဲ့အဖိုးအမလေးပထမတစ်ခါလာလှူတယ်အခုနောက်တစ်ခါပစ္စင်ထပ်ထုတ်တယ်အမကဒီမှာပဲလာလှူတယ်အဲ့လိုပေါ့ပြန်ပစတချို့ပစံရှိရအတိုင်းဝမ်းနေရအမျိုးသမီးဆိုရင်မောင်နာတွေ့ကြောင်းရင်းနဲ့အမရဲ့ကလေးတွေကိုချစ်တာတွေကြည့်ပြီးအမကလေးတွေကြည့်သူကငိုကြတယ်ဆိုတော့ရှင်နှမ်းမှလေးစိတ်မကောင်းအော်လို့ဒါစိတ်မကောင်းတာမဟုတ်ဝမ်းသာတာပေါ့နော်ဟိုကိုသွားလှူရင်ဒါဟိုလှူရှင်ဟိုလှူခံပုတ်ကိုရဲ့မျက်ရည်တွေ့ဘူးလားအခုကိုစီမလာလှူပြီးသူတို့ရဲ့မျက်ရည်ကိုတွေ့ရတော့အော်ငါပင်မရချိုနှက်တယ်ပေါ့နော်ငါရဲ့စေတနာတွေမြစ်တာတွေငါကလေးပေါ်မှာထားတာတွေဟိုသူတို့မြင်နေပေါ့အဲ့ဒါနဲ့အမကဝမ်းသာတယ်ပို့ပို့ပြီးတော့လှုပ်ရှင်တဲ့စိတ်တွေဖြစ်လာတယ်သူတို့ပေးတဲ့အလှငွေတွေကိုဆိုလို့ရှိရင်လည်းအမအရန်ဟိုတန်ဖိုးထားပြီးလှုပ်ပေးတယ်ဘာလို့လဲဆိုတော့အခုဆိုအမကလေးတွေကြောင်းပြီးတော့မယ်ကြောင်းပြီးအမကိုပိုင်ကြောင်းထောင်မယ်မူကြိုးဖွင့်မယ်သူတို့ရဲ့အရှိတွေကအများကြီးပဲပြီးရအခုမှနှစ်နှစ်ခွဲရှိတယ်ဟွာဟို16 19 18 ठी သူတို့ဟိုဟာကိုရှောင်လန်းနိုင်တဲ့အချိန် ठी အမလှုပ်ပေးရမှာလीဆိုတဲ့အခါကျတော့အများကြီးရှိသေးတဲ့အခါကျတော့ဒီအလှရှင်တွေအားလုံးအမကျေးဇူးများကြီးတင်ပါ